တင်ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ generation စတင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တင်တင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်ယခုတခါတင်ဆက်ပေးခြင်းတဲ့တင်များကတော့ NCA ထိုးထားတဲ့ DKB ရဲ့အမှတ်နှစ်ဖြူဟာမှုဘုံမူကြီးစောရီဝန်နေအိမ်ကိုအကြမ်းဖက်စစ်ကောင်စီလေကြောင်းမှဘုံကျဲတိုက်ခိုက်မှုအပေါ်မဟာလစစ်တပ်ကတော့စစ်မျက်နှာအသည့်နောက်တစ်ခုထပ်ဖွဲ့မိလာလို့ကိုရဲဘော်ချီရဲ့ပြောဆိုမှုသတင်းများနဲ့အတူပြည်ရင်းကကြီးစက်လူငယ်များနဲ့မောင်းသူမဲ့လေရင်ငယ်တီထွင်နိုင်ခဲ့ကြောင်းပြည်ရဲ့ရဲဘော်လူငယ်တို့ရဲ့အသည့်ပေးပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်ကရင်ပြည်နယ်ဖျားသုံးစုမျိုးပြောင်မထိန်ကြီးရွာအုပ်စုကျိန်ချောင်းကြီးရွာရှိ TKBA ဒေါနာအနောက်ချံအမှတ်နှစ်စစ်ကိုကဲရေးပြူဟာမှုဘုံမူကြီးစောအေဝိုင်းရဲ့နေအိမ်ကိုဒီကနေ့ဇန်နဝါရီလ21ရက်နေ့မနက်တနားရီဝင်းကျင်မှာအကြမ်းဖက်စစ်ကောင်စီကဂျက်ဖိုက်တာတိုက်လေရင်၄စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်။တိုက်ခိုက်မှုကြောင့်ဘုံမူကြီးစောအေဝိုင်းရဲ့နေအိမ်နဲ့ဖျားကျောင်းဆောင်အပါအဝင်အနီးပတ်ဝန်းကျင်ရှိအဆောက်အုံများအလုံသမားတန်ရာများဘုံစားထိမှန်ပျက်စီးခဲ့ပါတယ်။အလုံသမားတန်ရာတစ်ခုနဲ့ DKBA ဘုံမူကြီးရဲ့နေအိမ်ခြံဝင်းအတွင်းကအဆောက်အုံနှလုံးလုံးဝပြိုကျပျက်စီးသွားခဲ့ပါတယ်။DKBA ဘုံမူကြီးစောအေဝိုင်းရဲ့နေအိမ်ကိုလေရင်ပေါ်မှ point fighter ဆက်လက်နဲ့ပါပြစ်ခတ်ထားကြတာကြောင့်နေအိမ်တစ်ခုလုံးမွာစာကျဲပျက်စီးနေတာတွေ့ရပါတယ်။ပျက်စီးနေတဲ့ဘုံမူကြီးစောအေဝိုင်းရဲ့နေအိမ်အတွင်းမှာဘုံမူကြီးစောအေဝိုင်းနဲ့အကြမ်းဖက်စစ်ကောင်စီဒုဥက္ကဋ္ဌဆိုးဝင်းတို့ရခိုင် NCA ငင်းချမ်းရေးဆွေးနွေးပွဲကာလတုန်းကရိုက်ကူးထားတဲ့ဓပုံနဲ့စစ်ကောင်စီငင်းချမ်းရေးဥက္ကဋ္ဌရာပြင်းနဲ့ရိုက်ကူးထားတဲ့ဓပုံတွေဟာလည်းကြည်စံထိမှန်ထားပြီးပျက်စီးနေတာတွေ့ခဲ့ရပါတယ်။ဖို့မှု A1 ကစိတ်ကောင်းနှလုံးကောင်းအင်မတန်ရှိသူပဲကျွန်တော်တို့ဒေတာမှာတူဆောက်ပေးထားတဲ့စာတင်ကြောင်းတွေစေပေးခန်းတွေကြောင့်ဒေတာတွေမှာပညာရေးကျမ်းမာရေးတွေဖွံ့ဖြိုးလာတာဖျားရွှေခိုးကြောင်းတွေဖျားစေဒီတွေဘုံကြီးကြောင်းတွေကလည်းတူဆောက်ပေးထားတာမနေဘူးဒေတာခန်တွေကသူ့ကိုအတော်လေးအားကိုးယုံကြည်ကြတယ်လို့ဖျားသုံးစုမျိုးကျိန်ချောင်းရွာကဒေတာခန်တဦးကပြောပြပါတယ်လေကြောင်းတိုက်ခိုက်မှုကနေဘုံမူကြီးစောအေ1နဲ့မိသားစုတွေလက်မှတ်တင်လေးလွတ်မြောက်ခဲ့ရတယ်လို့လည်းသိရပါတယ်ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ဟာ NCA ငြိမ်းချမ်းရေးစာချုပ်မှာလက်မှတ်ရေးထိုးထားခဲ့ပြီးအကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလည်းငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတွဲဆောင်ဆွေးနွေးမှုတွေရှိနေတာဖြစ်ပါတယ်။ဒီလိုအခြေအနေတွေရှိပါလျက်နဲ့အခုလိုလေးချောင်းကနေအလေးအငိုက်ဘုံကျဲတိုက်ခိုက်မှုတွေလှုံ့ဆော်လာတာဟာအကြမ်းဖက်စစ်ကောင်စီအနေနဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နဲ့ငြိမ်းချမ်းရေးတည်ဆောက်မှုကိုတစ်ဖက်သက်ချိုးဖောက်လိုက်တာလို့ဆိုရမှာဖြစ်ပါတယ်။အဲ့ဒီသတင်းအကြောင်းအရာနဲ့ပတ်သက်ပြီးကိုရဲဘော်ချီမှလည်းမင်းအောင်လှိုင်စစ်တပ်တော်စစ်မျက်နှာအသစ်နောက်တစ်ခုထပ်ဖွဲ့ပြီလားဒါကြီးကပွဲပဲ TKBA ကဒါကြီးကိုငြိမ်းခန့်ရင်လက်နက်ကင်နေမဲ့အစားတစ်ခုခုပြောင်းကင်သင့်ပြီလေထို့နောက်ဒေါက်တာကျော်သူရမှလည်းအခုလိုပြောဆိုထားပါတယ်ညောင်မြင့်ရှင်းနေပြီလား NCA ထိုးထားပေမဲ့ DKBA ကဘိုး A1 အိမ်ကိုစစ်တပ်ကဘုံကျဲလှုပ်ကြံခြင်းဟာ NUG နဲ့ပတ်သက်နေလို့ပဲဖြစ်မယ်ဟုဆိုတဲ့အချက်ပဲဖြစ်ပါတယ်ယခုထိုအချက်မှန်ကန်ကြောင်းကိုဒေါက်တာကျော်သူရပို့စ်မှာတွေ့နိုင်ပါတယ်။ဘို A1 သူက DKB ကဗျူဟာမူကျွန်တော်နဲ့ညီကိုလိုခင်တာအခုဘုံကျဲလိုက်တယ်ဆိုတဲ့နေရာကကျွန်တော်လာပေါင်းများစွာနေခဲ့ရတဲ့နေရာပဲ။ကျွန်တော်ဟိုးရက်တွေထဲကစိတ်ပူနေတာ NUG ဝင်းကြီးချုပ်ရှေတန်းကိုရောက်နေတယ်ဒေါနာစစ်တောင်းတင်တန်းစင်ပွဲတက်ရောက်နေတယ်ဆိုကြဲကကျွန်တော်စိတ်ပူနေခဲ့တာ။ဘာကြောင့်လဲဆိုရင် NUG ဝင်းကြီးချုပ် CRBH ကတချို့ကိုနေထိုင်ဖို့အတွက်ဘို A1 ကအကုန်စီစဉ်ပေးနေတာလေ။ဒါကြောင့်လဲဇောက်တက်ကဘုံလာကျဲတာပေါ့ဗျာကံကောင်းတာကရဲဘော်၃ယောက်ပဲကြာဆုံးသွားတယ်ကြံတဲ့သူအားလုံးဖေးကင်းတယ်ပွဲကတော့လှပြီးစောင့်ကြည့်နေပါဒီအပိုင်းထုကိုထူးလိုက်မယ်ဒီတော့အခုလို့စစ်တက်ကတောက်ကျင်ကြောက်လဲမြောက်ပိုင်းအဖွဲ့တွေက NUG CRBH PDF တွေကိုအကူအညီမပေးရလက်မှတ်ထိုးခိုင်းမှုတွေကိုသဘောမတူပဲညှင်းဆန်နေခဲ့ပြီးလက်မခံဘူးဆိုခြင်းဟာမှန်ကန်ပြီး NCA ထိုးထားသည်ဖြစ်စေမဖြစ်စေစစ်တပ်ဟာသူတို့ကိုမလိုလားဘူးဆိုရင်အခုလိုတစိမ့်ကပ်ပြီးလုံးကြံပါလိမ့်မယ်ဆိုတာတိုင်းရင်းသားပြည်သူအပေါင်းနဲ့လက်နက်ကိုင်အဖွဲ့တွေကိုသိစေချင်တာပါဒါကြောင့်ဖက်ဆစ်စစ်တပ်အမြင့်ဖြတ်မှအမှန်တကယ်ဖက်ဒရယ်နိုင်ငံတော်အသစ်နဲ့ဒီမိုကရေစီအဖြစ်ရှင်သန်အေးချမ်းနိုင်ကြမည်ဆိုတာသိရင်2023မှာပဲအာနာရှင်ကိုအမြင့်ဖြတ်ဖို့အားလုံးဝိုင်းတွန်းကြပါစို့ဟုအရေးတော်ပုံအောင်ရမည်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။နောက်ထပ်မှန်တင်ဆက်ပေးမှာကတော့ပြည်ရင်းကလူငယ်အားနဲ့တီဆောက်နိုင်ခဲ့တဲ့မောင်းသူမဲ့လေရင်ငယ်ကိုတီထွင်နိုင်ခဲ့ကြောင်း PDF ဂျီဇက်လူငယ်များမှအခုလိုပြောဆိုထားပါတယ်။ဒရုန်းဆိုပေမဲ့မောင်းသူမဲ့လေရင်ငယ်ပုံစံတီဆောက်ထားတာလက်ရှိတာဝန်ထမ်းဆောင်နေပြီဖြစ်တဲ့လေရင်ငယ်ပါ။တန်ဆောင်မဲ့ဘုံတီးရဲ့အလေးချိန်ကိုနိုင်မှုနဲ့အကောင်းဆုံးဟန်ချက်အလင်းမြန်ဆုံးအတန်အတိုးဆုံးရန်သူကိုချင်းခတ်တိုက်ခိုက်နိုင်တဲ့လေတရေရဲဘော်ကြီးကိုပြည်သူတွေနဲ့ကနအူးမိတ်ဆက်ပေးပါရစေ
ပေါ်ဒီကိုရဲပိုင်းကအစားစပြည့်စီအဆုံးလူငယ်တစုရဲ့ဖန်တီးတီထွေမှုစွမ်းအားနဲ့တိစောက်ထားတာမို့စကားစာဘက်ကခံမန်းရခတ်နေတာမို့လူဝတ်မစ်ရှင်တွေဆောင်ရွက်နိုင်ခဲ့တာပါမြေပြင်ကနေမြင်လိုက်ရတဲ့ပုံစံသဘောလောက်ကိုအသုံးချပြီးလှုပ်ကြံဒရုန်းတွေနဲ့သတင်းမှလွှင့်ခဲ့တာပါအားလုံးဟာဟန်မိတ်ဖြစ်တဲ့အတွက်ထုံးလုံးမှုကုန်ကြစရိတ်ကလည်းအများကြီးတက်တာစေတဲ့နှုန်းတစ်ခုဖြစ်ခဲ့ပါတယ်ခံမှန်းခြေကုန်ကြစည်းရေးဟာ US ဒေါ်လာ 1,500 နဲ့ 2,000 ကျားပဲရှိတဲ့လင်းအင်ငယ်တွေဟာအခုဆိုရင် MOD ရဲ့စစ်ကြောင်းတစ်ခုအောက်မှာ COC နဲ့အညီတာဝန်ထမ်းဆောင်နေပါပြီ။နောက်ရက်ပြန်တန်းရင်မစ်ရှင်ဆောင်ရွက်နေပုံတွေကိုတပြေးပြေးချင်းတင်ပေးသွားပါမယ်။စိတ်ပူနေကြတဲ့ပြည်သူတွေကိုလည်းစိတ်မပူကြဖို့နဲ့ ready made ဝယ်သုံးတာမဟုတ်တဲ့အတွက်အသုံးပြုထားတဲ့စက်ပစ္စည်းများကိုခံမှန်းဖို့မလွယ်ကူပါဘူးလို့သတင်းကောင်ထပ်ဆင်ပေးပါရစေဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လိုင်းရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်